မင်းတို့ဘာဘကြီးရဲ့မင်းအောင်လိုင်းအတွက်တတိတကယ်ရှိတယ်ဆိုလို့ရှင်လာကဲလေမြေပြင်မှာမင်းတို့စစ်ခွေးစခန်းအကောင်နေကဲရဲလားမကဲရဲဘူးမလားမင်းတို့မြေပြင်မှာရှိနေတဲ့မင်းတို့စစ်ခွေးစခန်းငါတို့ပြည်သူဘက်တော်သားတွေအကောင်လုံးပိတ်ထားပြီးသားဝိုင်းထားပြီးသားလာကဲလေကဲရဲလားအဲ့ဒါကြောင့်ပြောတာမင်းတို့မင်းအောင်လိုင်းကိုချစ်တယ်ဆိုတာအပေါ်ယံချစ်နေတယ်။မင်းအောင်လိုင်းကိုမင်းတို့တွေဒီတံမိုးထားတယ်ဆိုတာအပေါ်ယံတံမိုးထားနေတာ။မင်းအောင်လိုင်းကိုမင်းတို့တွေဒီအားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေး channel ကနေကြိုဆိုပါတယ်။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အမြေပြင်မှာတော့ဝမ်းသာစရာကောင်းတာမိဘညီကိုမောင်တို့မှာကိုပြောပြမယ်လူငယ်တွေမျိုးဆက်တစ်တရာအများကြီးကျွန်တော်တို့ပြည်သူ့ဘက်တော်သားတွေပါမှာအများကြီးရောက်ရှိနေလို့လာပါပြီအဲ့ဒါအယောင်ဝမ်းသာဖို့ကောင်းပါတယ်ရောက်လာတဲ့သူတွေအားလုံးလည်းထမင်းအဝကျွေးပါမယ်နော်ထမင်းအဝကျွေးပါမယ်မိဘညီကိုမောင်တို့ရေဘာမှတော့မပူနေတော့ဒီကျွန်တော်တို့ဒီတော်လန်ရေးရဟောအချိန်လဲပါတယ်နောက်တစ်ခုကအာနောက်တစ်ခုကကျွန်တော်တို့ပို့ပြီးတော့မှဒီအစကဆောင်ဘယ်လိုမျိုးကင်တွေသွားမလဲဆိုတဲ့အရာတွေပို့ပြီးတော့မှဒါတတ်သိဖြစ်တယ်ပေါ့နော်အဲ့လိုမျိုးအဲ့တော့လူငယ်တွေမျိုးဆက်တွေကအရန်ကိုပြည်သူလူထုဘက်မှအများကြီးရည်တည်လာကြတာကိုတွေ့ရတယ်နော်အဲဒီအကြမ်းဖက်စစ်ကောင်စီမင်းအောင်တိုင်းဟာသူဒီစစ်မှုမထမ်းမနေရအဲ့ဒီဥပဒေကိုထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာပို့ပြီးတော့မှကျွန်တော်တို့ဒီပြည်သူ့ဘက်တော်သားတွေပါမှာပို့ပြီးတော့မှကလေးတွေမျိုးဆက်တွေကအများကြီးရက်တိလာတာကိုတွေ့ရပါတယ်။မျိုးပြမှာတော့တိတ်တိတာမှာမဟုတ်ပါဘူး။မြေပြင်မှာပို့တိတာပါတယ်။မြေပြင်မှာဘလို့တိတာလဲဆိုတော့ကလေးတွေကမရမကဒီနော်ကလေးတွေကမရမကတိုင်းမီတာဝန်ကိုထမ်းဆောင်ဖို့အတွက်ထမ်းဆောင်ဖို့အတွက်တိုင်းမီတာဝန်ကိုထမ်းဆောင်ဖို့အတွက်မြေပြင်မရမကသူတို့တွေကလုံးဝကိုစူးစမ်းပြီးတော့မှ try ပြီးတော့မှအဲလိုမျိုးလာပြီးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်။နော်ကလေးတွေအမယမကလာတယ်မယမကစူးစမ်းပေးတယ်မယမကအဲဒီမိဖုကိုသူတို့တွေကဖောက်ထွက်ပြီးတော့မှအာနာရှင်ရဲ့လက်အောက်ကနေယုံထွက်ပြီးတော့မှရောက်ရှိလို့လာတယ်ရောက်ရှိလို့လာတဲ့ကလေးတွေကိုကျွန်တော်တို့တွေဘက်ကနေပြောမှလည်းဗာပြန်လုပ်ပေးလဲဆိုလို့ရှိရင်သူတို့ကိုသူတို့နဲ့တက်ဆိုင်နေပေါ့နော်ပညာရက်တွေတော်လိုင်းပညာရက်တွေနောက်တစ်ခုသူတို့နဲ့ပတ်သက်တဲ့ဒီစီးရေးပညာရက်တွေပေါ့နော်အဲ့ဒါတွေကိုပြန်လဲပြောမှသင်ကြားပေးပါနောက်ကျွန်တော်တို့မြေပြင်စခန်းနဲ့ပတ်သက်ပြီးတော့မှလည်းနောက်ကြလို့ရှိရင်မိဘညီကိုမောင်နှမတွေအားလုံးဝမ်းသာလို့ရအောင်ကျွန်တော်အနေနဲ့အများကြီးခြားပြစရာတွေရှိပါတယ်ကျွန်တော်ပြောပြတာပါတော်လိုင်းပြီးလို့ရှိရင်ကိုနေခဲ့တဲ့စခန်းတွေကိုတည်ရှိခဲ့တဲ့နေရာတွေအားလုံးကို before after ခြားပြရမှာဖြစ်ပါတယ်လို့เนาะ all in 5လပိုင်းဖြစ်သွားပြီအဲ့တော့ရှေ့လျှောက်ကကျွန်တော်တော်လိုင်းကာလမှာကျွန်တော်တွန်လိုင်းကာလာမှာရှင်တန်ခဲ့တဲ့နေရာကို before after ခြားပြပေးมาဖြစ်ပါတယ်အားလာပါကျေးဇူးများတင်ပါတယ်နော်โอเคကျွန်တော်တွန်လိုင်းနဲ့မြေကျွန်တော်တွန်လိုင်းနဲ့မြေကိုစပြောင်းมาနေတဲ့အခါမှာအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်မိဘညီကိုမောင်နှမကတိုက်တွန်းလို့လောက်တာလည်းမဟုတ်ဘူးအဲနောက်ပြီးတော့ဒီကျွန်တော်ဆွေမျိုးတွေကတိုက်တွန်းလို့လောက်တာလည်းမဟုတ်ဘူးတငယ်ချင်းတွေနဲ့လည်းတိုင်ပင်ပြီးတော့မှလည်းလောက်တာလည်းမဟုတ်ဘူးကိုယ့်ရဲ့ဆုံးဖြတ်ချက်ကိုယ့်ရဲ့ဒီဘယ်လိုပြောပြမလဲယတ္တိချက်နဲ့အတူတူပေါ့နော်အော်ဒါဝင်ငါလောက်ရပါမလားဒီအောင်အကောင့်တွေဖော်ရပါမလားဆိုပြီးတော့မှကျွန်တော်ပြောပြမယ်ပြည်သူတွေမပြောပါနဲ့တို့ဘာလို့ညာတို့အောက်မှာလာမပြောနဲ့နော်ခင်ဗျားတို့တွေဒီအုံနောက်မရှိခဲ့လို့နှစ်ပေါင်း80ကျွန်ဖြစ်ခဲ့ရတာသဘောပေါက်လားမသိဘူးနော်ကိုကိုစားတော့ဟာလာခမရအုံတော့မရှိခဲ့လို့နှစ်ပေါင်း80မြန်မာပြည်သူပြည်သားတွေကကြုံဖြစ်နေအခုမျိုးဆက်တစ်တရာအဲ့ဒီကြုံပေါ်ကနေဆွဲထုတ်သဘောပေါက်လားတခါကြလို့ရှိရင်လူတရာဘာဖြစ်လဲဆိုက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 ြုံဘဝရောက်လို့ရောက်မှမသိဖြစ်နေအဲ့ဒီလူတွေကိုပြောရတာအယံခတ်တယ်မင်းတို့ကြုံဘဝရောက်နေတယ်မင်းတို့ကြုံဘဝရောက်နေတယ်မင်းတို့ကြုံဘဝရောက်နေတယ်အဲ့လိုပြောရတာအဲ့လိုလူတွေကိုရှင်းပြရတာအယံခတ်တယ်နော်ကိုကိုတိုင်းဂျုံဘွားရောက်လို့မန်းလည်းမသိကိုကိုရဲ့ဆွေမျိုးတွေဂျုံဘွားရောက်လို့မန်းလည်းမသိကိုရဲ့အတိုင်းဝိုင်းဂျုံဘွားရောက်လို့မန်းလည်းမသိအဲ့လိုလူတွေကိုပြောရတာအယံခတ်တယ်နော်အဲ့လိုလူတွေကိုအယံပြောရတာခတ်တယ်နောက်ပြတော့မှအောက်ချစ်လွတ်တဲ့လူတွေကိုပြောရတာအယံခတ်တယ်တ
တမောပေါ့လားမသိဘူးအောက်ချစ်လွတ်တဲ့လူတွေကိုလည်းအရန်ပြောရတာကတ်တယ်နော်အဲ့ဒါလေးတွေတော့ရှိပါအဲ့တော့ဟိုအမမမချချနေပြီနော်အဲတန်းကျွန်တော်တို့ဒါမြေပြင်မှာတော့တညာလုံးတိုက်ပွဲတော့ရှိကြိတ်ညာပဲစောညာပဲတီးညာအဲ့ဒါအဲ့တော့ကျွန်တော်တို့တွေ generation C တွေရဲ့မျိုးဆက်တစ်တွေအားလုံးကအဲ့ဒီကျွန်ဘဝကနေပြောမှအားလုံးအတက်နိုင်ဆုံးဆွဲထုတ်ပေးနေကြတာဖြစ်ပါတယ်အတက်နိုင်ဆုံးဟိုကလုတ်ပေးနေကြတာဖြစ်ပါတယ်ဆွဲထုတ်ပေးနေကြတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့မျိုးဆက်တစ်တွေ generation C တွေရဲ့အုံနောက်ကိုလာပြီးတော့မှဖောက်ထုတ်ကြည့်လိုက်ကျွန်လုံးမတွေ့ဘူးကျွန်လုံးမဆောင်ကျွန်လုံးမျိုးကျွန်တော်တို့လမ်းမလျှောက်ဘူးကျွန်လုံးမျိုးကျွန်တော်တို့စကားမပြောကျွန်တော်မျိုးဆက်တစ် generation C တွေလာပြီးတော့ကြည့်ကြည့်လိုက် international level မှာလည်းရင်ကော့ခေါင်းပေါက်ပြီးစကားပြောတာငါမြန်မာပါဆိုဒီလိုမျိုးအားငယ်တဲ့စိတ်တတ်တဲ့စကားမပြောဘူးအပြီးပြီးဆိုင်အောင်လာလိလာကြည့်နော်ဒါပေမဲ့လူဖြစ်ချင်းတူတာတောင်လူချင်းမတူတဲ့အရာသာခင်ဗျားတို့တွေ့ရလဲမယ် generation C music တစ်တည်းဒီမြန်မာနိုင်ငံမှာຫນွေဥတော်လိုင်းဖြစ်နေလို့ဟဲ့လားမြန်မာပါဆိုတော့ခေါင်းကုန်ပြီးဒီလိုမျိုးတွားမဲ့အဲထဲမှာမပေါ့ဘူးနော်တွားမဲ့အဲထဲမှာမပေါ့ဘူးမြန်မာပါဟေးဆိုရင်ကောခေါင်းပေါက်ပြီးတွားတယ်ဒါကြိုက်တဲ့ international level နဲ့တွေ့စကားပြောเนาะရင်ကော့ကောင်းပါပြီပြကော့ပြကိုမြန်မာနိုင်ငံအကြောင်းကိုပြောကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအားလုံးကဘာကြောင့်ဒီလိုမျိုးတော်လိုင်းလုံနေရတယ်ဆိုတဲ့အကြောင်းဘာကြောင့်ဒီလိုမျိုးအဲဒီတော်လိုင်းအတိုင်းဝိုင်းတဲ့မှာရောက်ရှိနေရတယ်ဆိုတဲ့အကြောင်းအဲ့ဒါတွေအားလုံးကျွန်တော်တို့တွေအားလုံးကပုံပွင့်လေးလေးကျွန်တော်တို့ကပြောပြတယ်နောက်တစ်ခုကကျွန်တော်တို့ဒီတော်လိုင်းလုံတဲ့အခါမှာ before after ပြရမယ်ဆိုတော့အစကတည်းကသိတယ်အစကတည်းကသိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကကျော်တော်လိုင်းနဲ့မိနေပတ်သက်ပြီးတော့မှကျော်မရောက်သေးခင်တော့ပုံစံမှတ်တမ်းနဲ့ကျွန်တော်ရှိမှရှိရယ်ရောက်ပြီးကျွန်တော်တို့ရောက်ပြီးသွား generation C တွေရောက်ပြီးသွားတဲ့ပုံစံမှတ်တမ်းနေရှိတယ်နော်အဲတချို့ကြတော့လဲအဲတော်တွေကိုမြင်တဲ့အခါမှာခြုံပုတ်တွေကိုမြင်တဲ့အခါမှာလန့်လို့အဲရှောင်းထွက်ပြေးသွားတဲ့လူတွေလည်းအများကြီးပဲနော်ဒါအမှန်တိုင်းပြောပြတာစိုက်တော်မစုံနဲ့တချို့ကတော့မြင်တယ်တော့မြင်တဲ့အခါမှာသူတို့အမြင်ကတော့လေနော်လူဆိုတာအဲ့လိုပဲအမြင်ချင်းတော့မတူပါဘူးနော်အာကျွန်တော်အမကိုရှိမှတော့တွေ့လို့ရှင်အဲ့တော့ကိုရှင်းလင်းပြီးတော့မှနော်အာဟိုကျွန်တော်တို့အားလုံးတွေအကျိုးဝင်အောင်လုပ်ပေးရမှာကျွန်တော်ရဲ့တာဝန်ပဲဖြစ်တယ်အဲ့ဒါကျွန်တော်တို့အဒီဒီဆားရောက်တော့ခြုံပုတ်တွေဘာတွေဖြစ်နေတဲ့နေရာအခုဆိုလို့ရှင်ဘာဖြစ်သွားပြီလဲဆိုလို့ရှင်စီကံဖြစ်သွားပြီစီကံစေးုံဖြစ်သွားတယ်။ရာသူရာသားကြီးလည်းလာကူလို့ရတယ်။နော်။ဟိုဒီကျွန်တော်တို့ကင်းပြင်းနေမှာရှိနေတဲ့ကြိုက်တဲ့တက်မဟာတိုင်းတက်ခွဲတွေအားလုံးလည်းစေးလာကူလို့ရတယ်။အဲ့ဒါမျိုးထိအောင်ကျွန်တော်တို့တိဆောက်ပေးထားတယ်။နော်။အဲ့အထဲထဲမှာရှိနေတဲ့ဂရင်တွေဆိုလို့ရှိရင်လည်းကျွန်တော်နောက်ရက်ကြလို့ရှိရင်ပြမယ်။ဈေးကြီးတဲ့ဂရင်တွေကနော်။ဈေးကြီးတဲ့တလုံးကိုဘယ်လောက်လဲ။မြန်မာဝင်နေဆိုလို့ရှိရင်နော်ဈေးများတယ်။နောက်လို့ဒါကျွန်တော်ပြောပြချင်တယ်။နော်။အဲ့လိုမျိုးတွေကဆက်ကျွန်တော်တို့အားလုံးသိပြီးကြအဲ့ထဲထဲမှာသိကြလေးစီးပေးထားတယ်လှုပ်ပေးထားတယ်ပြောပြကြတာတကကိုရီးယားငွေမဲအောက်မှာနေတဲ့လူတွေမဟုတ်ငွေပြူအောက်မှာငွေပြူအောက်မှာရှိနေတဲ့လူတွေဆိုတော့ကိုရီးလှုပ်တဲ့အရာတွေအားလုံးအဲဟိုဝမ်းလဲတာတယ်နောက်ပြီးတော့မှမိဘညီကိုမောင်နှမတွေအားလုံးရဝိုင်းဝန်းပံ့ပိုးမှုတွေကြောင့်လည်းအများကြီးကျေးဇူးတင်တယ်ကျွန်တော်ဒီတော်လိုက်နေမိဘကိုစပြီးတော့မှနေတဲ့အခါမှာအဲကျွန်တော်တို့စပြီးတော့မှသတင်းတစ်ခုကြားရတာကျွန်တော်တို့လူငယ်တွေပေါ့နော်ထိုင်းလာဝကမှာနေပြောမှာအဲ့မှာတော့ပြောမှာမိပြောမှာရွှေကုတ်ကုတ်မှာတောင်းခံရတယ်ရွှေကုတ်ကုတ်မှာလေတောင်းခံရတယ်ရွှေကုတ်ကုတ်မှာတောင်းခံရတဲ့အခါကျတော့ကျွန်တော်တို့တွေအားလုံးနောင်လာနောင်သားမျိုးဆက်တစ်တွေကလေးတွေအားလုံးလာတော့မယ်ပေါ့နော်ပြီးဒီလိုမျိုးပုံစံတွေဒီလိုဖမ်းမိတဲ့ပုံစံတွေနောက်ငွေညစ်တဲ့ပုံစံတွေနောက်ပြန်ပြီးဆွဲတဲ့ပုံစံတွေတော့လာတော့မှာပဲအဲ့ဒါမျိုးတွေရေရှည်မဖြစ်အောင်သူတို့အတွက်နားကိုလိုလည်းရအောင်စီကူတာလိုလည်းရအောင်တော်တော်များများသူတို့တွေဒီထိုင်းဘက်ကိုကူးရဲဆိုတာသူတို့စေကူးဖို့အတွက်ကူးကြတာဖြစ်တယ်အဲ့တော့အများကြီးတွေးတာပါနော်နောက်လာနောက်သားတွေနောက်မျိုးဆက်တစ်တွေအဲ့ဒါမျိုးမကြုံရလေအောင်ဆိုပြီးကျွန်တော်တို့အဲ့ဒါစေယုံတော်ဆောက်တာဖြစ်တယ်စေယုံစေကံလေးတော်ဆောက်လိုက်တာဖြစ်တယ်အခုကတော့ထိုင်းတင်တက်လာတော့စေယုံစေကံမှာအောက်ဆီဂျင်တွေလည်းရပြီအောက်ဆီဂျင်တွေလည်းရအောက်ဆီဂျင်တွေလည်းရပြီဆေးတွေလည်းတော်တော်လေးဆုံးပါပြီနောက်ဗတ်ပေါင်းစုံငှက်ဖျားဆေးတွေရစပါတော့ဗတ်ပေါင်းစုံကနေပြောမှပန်းဝင်ပြီးတော့မှအကြံဉာဏ်ပြုပြီးတော့မှပံပိုးကူညီကြတဲ့အဖွဲ့အစည်းအတီးတီးကလည်းအများကြီးကျေးဇူးတင်ပါတယ်။နော်ကျွန်တော်တို့ကကျတော့အဖွဲ့အစည်းတွေကိုတိုက်ခိုက်နေရမှာဟုတ်လေနော်။ကျွန်တ
ကျွန်တော်ကကျွန်တော်အဖွဲ့အစည်းအားလုံးအကျိုးပြုနေရဖြစ်တယ်။ဟိုပြောရမယ်ဆိုလို့ချင်းကျွန်တော် live တွေကိုလာကြည့်သတင်းမီဒီယာတွေဆိုလို့ရှင်လဲသတင်းမီဒီယာတွေအားလုံးတွေအကျိုးပြည့်စေရမယ်။ဘာကြောင့်လဲသတင်းမီဒီယာမရောက်တဲ့နေမီတွေရှိတယ်။သတင်းမီဒီယာတွေမရောက်တဲ့နေမီတွေကြတော့သူတို့ကြားသိထားတဲ့သတင်းကဒီလိုတော့ရှိတယ်။ဒါပေမဲ့ရောက်ရှိနေတဲ့လူတွေရဲ့အပြောကြတော့ဒီလိုရှိတယ်ဆိုလို့ချင်း okay ကျွန်တော်ရဲ့ live တွေကိုကြည့်ခြင်းအပြင်သတင်းမီဒီယာတွေကလည်းဟိုဘယ်လိုလဲတဲလွန်စားတွေပါတယ်ပြန်ယူလို့ရတာပေါ့နော်နောက်တစ်ခုကကြတော့နောက်တစ်ခုကကြတော့ဒီတော်လိုင်းအဖွဲ့အစည်းအတီးတီးနော်တော်လိုင်းအဖွဲ့အစည်းအတီးတီးကြတော့လဲသူတို့မရောက်လာနိုင်တဲ့နေမီရှိတယ်သူတို့မရောက်လာနိုင်တဲ့နေမီတွေလည်းအခုအချိန်မှာမရောက်လာနိုင်တော့ညာလည်းပဲနောက်ပိုင်းမှာလည်းလာလို့ရအောင်ကိုတွေကနေပြပြရပေါ့နော်အမျိုးမျိုးတော့ကြားပါပေါ့တချို့ကြတော့လဲဟာအဲ့နေမီမသွားနဲ့မင်းကိုတတ်လိုက်မှမကြောက်ဘူးလားမင်းကိုအစာဖြောက်လိုက်မှမကြောက်ဘူးလားအမျိုးမျိုးတော့ရှိပါပေါ့နော်ဒါပေမဲ့ကျွန်တော်ပြောပြမယ်နေဦးဒေါ်လိုင်းဖြစ်လာတာဒီ EOS နဲ့တိုင်းတာကကွယ်လက်နက်ကင်တွေအပေါ်မှာတော့အားလုံးအပေါ်မှာကျွန်တော်တို့တွေရဲ့ဘဝတွေကိုပုံအပ်ထားပြီးတော့မှစီးရေးပညာသင်ကြားကြတာဖြစ်တယ်ပြောရမယ်ဆိုရင်တို့ကကျွန်တော်ရဲ့ကြီးစုရှင်ဆိုလည်းမမအောင်ထမင်းရှင်ဆိုလည်းမမအောင်เนาะထမင်းရှင်ဆိုလည်းမမအောင်အဲ့ဒီအတွက်ကြောင့်တို့ရဲ့နှလုံးသားကိုကျွန်တော်တို့ကထိတိမိမိဖြစ်ဖို့အတွက်အရေးကြီးတယ်တို့နှလုံးသားဘယ်လိုရှိလဲအဲ့ဒါမျိုးအဲ့တော့ကျွန်တော်မြေပြင်ဒီကိုရောက်အောင်သွားတယ်တို့လူမျိုးဘာသာလောကမခွဲကြဘူးเนาะလူမျိုးဘာသာမခွဲကြဘူးအဲ့တော့ကျွန်တော်ဒီသူရဲကောင်းနေကြဆုံသွားတဲ့သူရဲကောင်းနေကြဆုံသွားတဲ့အရာတွေအားစကျွန်တော်မျက်စိရှိပါမြင်တယ်ရွှေကုတ်ကူမှာကြဆုံသွားတဲ့သူရဲကောင်းနေရဲ့တို့နေခဲ့တဲ့တဲတွေအားစကျွန်တော်တို့စီမှာမှတ်တမ်းနေအကောင်လုံးရှိရယ်ခွက်ခေါက်ဆရာမလို့ပါဘူးเนาะဒီနေ့မနှက်ပါလေခွက်ခေါက်ဆရာမလို့ဘူးတယောက်တည်းပဲ350လှူထားပါတယ်เนาะအဲ့လိုခွက်ခေါက်တယ်ဆိုပြီးတော့မှလာပြီးတော့ကျွန်တော်တို့လာပြီးတော့မှလေဟိုအထင်မသေးပါနဲ့လို့เนาะကျွန်တော်တို့ခွက်ခေါက်စရာအရင်မလိုဘူးเนาะပြည်သူလူထုကမနှက်မိုးလင်းနိုင်တဲ့350ပါเนาะ350လွှဲထားပါတယ်လို့เนาะခင်ဗျားတို့လေဒီတိလာအရှက်လည်းမရှိဘူးကျွန်တော်တို့ပြည်သူဘက်တော်သားတွေကိုပြောချင်တယ်ဆိုလို့ရှင်နည်းနည်းလေးခင်ဗျားတို့ချင်းချင်းပြီးတော့မှပြောခင်ဗျားတို့စစ်ခွေးတွေထပ်ပါဝါများတယ်ခင်ဗျားတို့စစ်ခွေးတွေအာနာရှင်တွေထက်အဆင့်တောင်မတူတာကျွန်တော်တို့ကကြုံမဟုတ်တော်ပါလားကျွန်တော်တို့ကပြည်သူလူထုနဲ့ပတ်သက်လာရင်မိသားစုတွေဖြစ်တယ်မိသားစုတွေဖြစ်တဲ့ကြောင့်ပြည်သူကလည်းသူတို့ရဲ့သားသမီးလို့ကျွန်တော်တို့ကိုကြည်တယ်သူတို့ရဲ့သားသမီးလို့ကျွန်တော်တို့ကို view site တာတဘောပေါက်လားတဘောပေါက်လားခွက်ခေါက်တယ်ဆိုတဲ့စကားလာမှပြောနေကျွန်တော်တို့ကမိသားစုတွေကိုယ်သားသမီးဘာလို့လဲကိုယ်သားသမီးလိုအပ်တဲ့အရာသူတို့ပေးတယ်တဘောပေါက်လားမဆိုင်ဘူးလေပြည်သူကကျွန်တော်မိပါလေခင်ဗျားတို့မိပါမှမဟုတ်တာပြည်သူကကျွန်တော်တို့မိပါလေတော်ပြည်သူလူထုကအဖေအမေလို့ခေါ်တာဘာသူလဲပြည်သူလူထုကအဖေအမေလို့ခေါ်ပြီးတော့မှပြည်သူ့ဘက်မှာမယက်တီတာဘာသူလဲရှင်းလားမမတော်တော်ခံအောင်တတ်တဲ့လူတွေကဒီချိန်မှာမီးပါပါလို့လာမအောင်နဲ့သဘောပေါက်တယ်နော်ကျယ်စင်လေးကိုရရဆက်ဆက်တတ်ခဲ့တဲ့လူတွေကငါတို့တည်းဒီချိန်မှာမီးပါပါလို့လာမအောင်နဲ့နော်ဝေယံတွန်းတို့ကိုမန္တလေးမှာရှိနေတဲ့ဝေယံတွန်းကိုရရဆက်ဆက်တတ်ဖြတ်ခဲ့တဲ့ကောင်တွေကငါတို့ဒီဒီချိန်မှာမိပါပါဆိုပြီးတော့မှလာပြီးတော့မှခင်ဗျားတို့တွေဒီအယောင်ဆောင်လာမပြနဲ့တဘောပေါက်လားဆရာဝန်လောင်းလေးတွေစေချောင်းသားလောင်းလေးတွေကိုရရဆက်ဆက်တတ်ဖြတ်ခဲ့တဲ့ကောင်တွေကမင်းတို့တွေဒီဒီချိန်မှာငါတို့တွေဒီမိပါပါဆိုတဲ့စကားလာမပြောနဲ့ယွန်လုံးလို့တဘောပေါက်တယ်ယွန်လုံးလို့နော်တဘောပေါက်လားအဲ့တော့ငါတို့လုံနေတဲ့နေရာကိုမင်းလာခဲ့လိုက်လာခဲ့လိုက်လာရဲလားလာရဲလားမင်းတို့အခုငါတို့ကိုဟောင်းနေတာတော့မှအကောင့်တူဘဝနော်အဲ့ဒီအကောင့်တူဘဝကိုလူဘဝလို့မှတ်နေတာမင်းတို့ငါတို့လာဟောင်းနေတဲ့အကောင့်နေရာအကောင့်အတူတွေပြောစရာမလိုလာခဲ့လိုက်ငါမင်းတို့စစ်ခွေးစကန်းအရှိတဲတဲမှာရှိတယ်ငါတို့တော့မှဒီမှာလုံးဝအစ်စ်တယ်မင်းတို့စစ်ခွေးစကန်းအရှိတဲတဲမှာငါရှိတယ်မင်းတို့လည်းမြေပြင်ထိကိုလာမလာရင်မိမထမိန်ဝစ်ပြီးငါတို့လာလာဟောင်းနေတာမလာရင်မင်းတို့မိမရဲ့ထမိန်အောက်ထဲကနေမင်းတို့ဝင်ပြီးတော့ငါတို့ဝင်ဟောင်းနေတတ်တိလည်းမရှိဘူးမင်းတို့မင်းအောက်လိုင်းအတွက်တတ်တိတကယ်ရှိတယ်မင်းတို့ဘာဘာကြီးမင်းအောင်လိုင်းတော့တတိတကယ်ရှိတယ်ဆိုမြေပြင်ဆင်းလာတဘောပေါက်လား